အခုတင်ဆက်ပေးမယ့်နိုင်ငံတကာသတင်းအရအမေရိကန်ကတောင်ကိုရီးယားကံလွန်မှာဖျက်သိမ်းဖို့တစည်းနေရချက်ထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။တောင်ကိုရီးယားကမြောက်ကိုရီးယားရဲ့ရန်ဆောင်မှုတွေကိုပြင်းပြင်းထန်ထန်တုံ့ပြန်သွားမယ်လို့ပြောကြားပြီးရနောက်မှာအမေရိကန်ကတောင်ကိုရီးယားကံလွန်မှာဖျက်သိမ်းဖို့တစည်းကိုနေရာချထားလိုက်တယ်လို့သိရပါတယ်။ကိုရီးယားရဲ့ဒုံးကျည်နဲ့တိုက်ခိုက်လာနိုင်မှုကိုကာကွယ်ဖို့အတွက် USS Fitzgerald အမည်ရှိ ဖြတ်သိမ်းမိုးကိုစည်ေးနေခြင်းမှုအပြီးမှာပင်မအခြေစိုက်စခန်းရှိရာဂျပန်ကိုမပြောင်းပဲကိုရီးယားအနောက်တောင်ကမ်းရိုးတန်းကိုရွှေ့ရှားခဲ့တာဖြစ်တယ်လို့အမေရိကန်ကာကွယ်ရေးဌာနမှထိတ်တဲအရာရှိတဦးက AFP သတင်းဌာနကိုပြောကြားခဲ့ပါဗျာအမေရိကန်အနေနဲ့ဖြတ်သိမ်းမိုးချထားရုံသာမက F-22 Raptor လေ၀တ်တိုက်လေရင်တွေကိုလည်းတောင်ကိုရီးယားကိုပေးပို့ထားပြီး အဲဒီတိုက်လေယာဉ်တွေဟာအစစ်မြက်တိုက်လေယာဉ်တွေဖြစ်ပြီးမဟာမိတ်တောင်ကိုရီးယားကိုကူညီဖို့အမေရိကန်ရဲ့အရေးပါတဲ့ပြယုဖြစ်ကြောင်းပင်တဂွန်စစ်ဌာနချုပ်မှာပြောရေးဆိုခွင့်ရှိသူจอร์จလစ်တယ်ကဝါရှင်တန်မှာသတင်းထောက်တွေကိုပြောကြားခဲ့ပါဗျ။မြောက်ကိုရီးယားဟာတောင်ကိုရီးယားနဲ့စစ်ပွဲရဲ့အပေါပဝလှောက်ဆောင်နေတဲ့ကေဆောင်စက်မှုစုံကိုပိတ်ပစ်မယ်လို့ခြိမ်းခြောက်ခဲ့ပေမယ့်ဧပြီတရဲ့နေ့ထိစက်မှုစုံဟာပုံမှန်အတိုင်းလည်ပတ်ဆဲဖြစ်တယ်လို့သိရပါရဲ့ရှင်။